ခေါင်းကိုက်ပြီးဆိုမြင်တွေ့ရသည်မအားလုံးအဆင်မပြေတော့ပါဘူးစိတ်မပူပါနဲ့ဘိုင်ယိုဂျက်စစ်ကခေါင်းကိုက်ခြင်းအလင်းမြန်ဆုံးပျောက်ကင်းစေပါတယ်အလင်းမြန်ဆုံးခေါင်းကိုက်ပျောက်ကင်းစေတဲ့ဘိုင်ယိုဂျက်စစ်နံပါတ်1ဒီရောင်လည်းကိုစိတ်ဝင်စားတယ်။ရကိုရရင်လည်းဝမ်းသာမယ်။ရကိုမရမယ်နဲ့ဘသူရရဝမ်းသာပေးနိုင်တယ်။ဒါကြောင့်လဲဆိုတော့ထိုက်တန်တဲ့ကားကောင်းတွေပဲဖြစ်နေလို့ပြောမယ်ဆိုရင်အကယ်ဒမီကတော့ဒီကိုအနေနဲ့ပေါ့ပြင်းမှန်းကြိုးစားတဲ့ဒီဇာကားလိုင်းကိုမျောနေပါတယ်မှန်းပါတယ်။အဲဒါပေမဲ့မှန်းလို့လည်းမှန်းမိမယ်လည်းလွဲခဲ့တယ်ပေါ့နော်။ဆိုတော့ဒီနေ့လည်းမှန်းပါတယ်။အဲဒါပေမဲ့လွဲခဲ့ရလဲစိုက်ကြိုးစားနေမှာပါ။ဒါဆိုအကယ်ဒမီဆိုတော့ကန်နဲ့လည်းစိုက်ပါတယ်။ကန်ညာဝရိယပေါ့နော်။အဲဆိုတော့ဘယ်ဖြစ်ဖြစ်ပေါ်မရတဲ့ရောက်စူးစမ်းနေမှာပဲ။ရပြီးရင်လည်းစူးစမ်းနေမှာပဲ။အဲဒီနေ့ကတော့ပြောမယ်ဆိုရင်စိတ်လုံရှားစရာရေပုံစရာကောင်းနေပေါ့။ဒါဆိုကားကောင်းနေများလို့ဟုတ်ကဲ့။မင်းသားကတော့ကိုနေတိုးတော့မြင်မိရဲ့။အဲမင်းသမီးကတော့အဲပြောမယ်ဆိုရင်ခက်ခက်နဲ့ဖွဖွေးနဲ့ပြီးတော့မီပေါ့။အဲမိုင်တို့တူပေါ့။သုံးဆောင်လို့တော့ပျော်လင်းနေဘူးရောင်းနေ